ားလုံးပဲမင်္ဂလာပါနော်အဲဒီနေ့ဒီချေကအဲလက်ဖောင်းပတ်တန်လေးတွေကိုတင်ပေးမယ်လို့ပြောထားတယ်ပထမအဆုံး day 1ပေါ့နော်ဒီနေ့ကတော့ချေတင်ပေးမယ်လို့ပြောထားတယ် day 1ပေါ့နော် day 1မှာဒီချေတင်ပေးမှာကျတော့အပေါ်လက်ဖောင်းလေးတွေနော်အပေါ်ဖောင်းလက်ကလေးလက်ဖောင်းပေါ့နော်အပေါ်ဖောင်းလက်ဖောင်းလေးကိုဒီချေတင်ပေးမှာဖြစ်တယ်အဲတင်ပေးမှာဖြစ်တဲ့ကြောင့်မို့ရိုးရိုးလက်ဖောင်းလေးတွေကတော့အလုံးအခြေခံတက်ထားတဲ့သူတွေအကုန်လုံးကတော့ချုပ်တက်မယ်လို့ထင်ပါတယ်ပေါ့နော်အဲဒီချက်ဒီနေ့လက်ဖောင်းပက်တန်အပေါ်ဖောင်းလက်ပက်တန်ပေါ့နော်အဲလက်အပေါ်ဖောင်းပက်တန်မှာကျတို့ဟိုအခြေခံအားဖြင့်ဆိုလို့ရှိရင်เนาะလက်ဖောင်းပက်တန်ကိုအကုန်လုံးကအခြေခံတက်တဲ့သူတိုင်းဆွဲတက်ပါတယ်เนาะအဲဒါပေမဲ့လက်ဖောင်းပုံစံမှာဟိုနားလေလာလို့ရှိရင်တဖြည်းဖြည်းနဲ့လက်ဖောင်းရဲ့အယူအဆပက်တန်အယူအဆပုံမှာမှုတည်ပြီးတော့ကျတို့လက်ဖောင်းရဲ့ဟိုထွက်လာတဲ့ရုပ်ထွက်ကလေးတွေကွာခြားတဲ့စူရာလေးတွေကိုသိဖို့အတွက်ကိုဒီချက်ကအဲဒီယာလေးကိုသင်တာပေါ့နော်အဲ့တော့ဘာပြောချင်လဲဆိုလို့ရှိရင်အင်ဂျီအခုတချက်လက်ဖောင်းပေါ့ဒီလက်ဖောင်းတင်တဲ့အခါကျလို့ရှိရင်လက်ရဲ့လက်ရှည်လက်စကားလက်စကားလက်ရဲ့အပေါ်ပေါ့နော်အဲ့လိုမျိုးလက်ဖောင်းရဲ့လက်ရဲ့အယူအဆပေါ်မှာမူတည်ပြီးတော့ဘာဖြစ်လဲဆိုလို့ရှိရင်ပက်တန်ဆွဲရတဲ့အနေအထားတွေကကွာခြားပါတယ်တချက်အခုတင်မှာကျတော့ဒီပခုံးကနေပြီးတော့မှအဲ့ကျလို့လက်ရဲ့အရှိကအရှိဆုံးမှာဆယ်လက်မှာပဲရှိရမယ်ပေါ့နော်အဲဒီအတော်အတွင်းမှာရှိရလက်လေးတွေကိုပဲတစ်ချက်တင်ပါပါအဲ9လက်မှရတယ်10လက်မှရတယ်9လက်မှရတယ်ပေါ့နော်ဒီလောက်ထိရတယ်လက်လေးပေါ့နော်ဒီတထောင်စစ်အောက်ကိုပေါ့နော်12ပေါ့နော်11 12ရဲ့အောက်ကိုရောက်သွားပြီဆိုလို့ရှိရင်လက်ရဲ့ပက်တန်ဆွဲပုံဆွဲနည်းတွေကပွာသွားပြီနော်ဒါကြောင့်မလို့ဒီချက်ကဒီဟာလေးကိုကြတော့နောက်ပိုင်းအချိန်ရတဲ့အခါကျလို့ရှိရင်ဆက်ပြီးတော့တင်သွားမှာဖြစ်တယ်အခုလောလောဆယ်မှာတော့ဒီချက်ကဒီအပေါ်ပိုင်းပေါ့နော်လက်မောင်းရင်းကနေစပြီးတော့လက်ရဲ့ဆယ်လက်မလောက်ထိပဲရှည်မဲ့အရှည်ပေါ့နော်အဲ့ဒီအရှည်မှာဖောက်မဲ့လက်ဖောင်းလေးတွေကိုပဲဒီချက်တင်သွားမှာဖြစ်တယ်နောက်ပိုင်းကျတော့မှသမီးတို့တွေဒီအောက်လက်စကားတို့လက်ရှည်တို့မှာဆွဲတဲ့လက်ဖောင်းရဲ့ပက်တန်ယူပုံယူနီလက်တွေရဲ့ယူပုံယူနီပေါ်ကိုမူတည်ပြီးတော့အချိန်ရရင်ရတယ်လို့တင်သွားပြီးမှာဖြစ်တယ်ဟုတ်ပြီနော်အခုဒီချက်ကဒီကနေပြီးတော့ခွန်ရှိဟို30ကြိုက်တလောက်ယူလို့ရပါတယ်အရှိဟိုပေါ့နော်အဲ့အရှိဒီမှာဒီချက်တို့လက်ဖောင်းလေးတက်တဲ့အခါမှာလက်ဖောင်းမှာကဘယ်လိုမျိုးရှိလဲဆိုလို့ရှိရင်လက်ဖောင်းလက်ကလေးရဲ့အဖောင်းလေးမှာဒီအတွန့်လေးပဲထည့်ချင်တာလားလက်လေးမှာအတွန့်လေးပဲထည့်ချင်တာလားဒါမှမဟုတ်လို့ရှိရင်ဒီချက်တို့ဒီဂျိုင်းရှိရယ်လက်မောင်းရင်းရှိရယ်နော်လက်မောင်းရင်းနာမှာကပွားချင်တာလားအဲ့နော်ဒီအတွန့်လေးပဲထည့်ကျင်လားအတွန့်လေးထည့်ကျင်တယ်ဒီလက်မောင်းရင်းနားကိုလည်းပွားကျင်တယ်လားအဲဒီလိုမျိုးပေါ့ပေါ့မူတည်ပြီးတော့ဒါမှမဟုတ်လို့ရှိရင်ဒီတစ်ခုလုံးကိုကျတို့ပွားပြီးွားတော့မှဒီအောက်ပိုင်းထိတ်ကလေးတစ်ခုပဲကျင်းကျင်တာလားအဲ့ဒီပေါ်မှာမူတည်ပြီးတော့မှလက်ဖောင်းရဲ့ပက်တန်တွေအောင်ကွာခြားသွားတယ်နော်အဲကျတို့ပုံမှန်အပြင်ဆိုလို့ရှိရင်နော်ကျတို့တင်လို့ရှိရင်ဘေးစစ်တွေမှာတင်လို့ရှိရင်နော်လက်အတွန့်ဆိုလို့ရှိရင်လက်တို့အလွယ်ဆုံးပက်တန်နေနဲ့ပဲကျတို့တင်ကြရတယ်တဖြည်းဖြည်းနဲ့တင်တာလေဒီဘလိုခေါမလဲလက်တွေချုပ်ရင်းနဲ့လက်ပက်တန်ဆွဲတဲ့အပေါ်မှာမူတည်ပြီးတော့လက်ရဲ့ထွက်ပုံတွေကွာခြားလာတယ်ဆိုတဲ့အကြောင်းလေးတွေကိုလည်းသိဖို့အတွက်ကိုတိကျဗဟုသုတအနေနဲ့ဒါကိုသင်တာပါဟုတ်ပြီနော်အဲ့တော့ပထမဦးဆုံးတိကျကဘာလုပ်မလဲဆိုလို့ရှိရင်လက်အတွန့်လေးပဲထည့်မယ်ပက်တန်လေးကိုတိကျသင်ပေးမှာဖြစ်တယ်နော်အဲ့တော့သင်ပေးမှာဆိုတော့ဒီချက်ကဒီနေ့တင်မဲ့တဲ့မှာက4မျိုးလောက်တင်သွားမှာပေါ့နော်4ခုလောက်တင်သွားမယ်4ခုဆိုတာဒီလက်ရဲ့အပေါ်တွန့်လေးပဲเนาะဒီလက်ပေါ်တွန့်လေးရဲ့4ခုလောက်တင်သွားမယ်အဲ့ဒီ4ခုမှာနောက်ဆုံးတစ်ခုကိုတော့ဒီချက်ချုပ်ပြသွားမှာဖြစ်တယ်ဟုတ်ပြီနော်နောက်ဆုံးတစ်ခုကိုဒီချက်ချုပ်ပြမယ်เนาะအဲ့တော့ပထမဆုံးချက်တို့မူရင်းလက်ပတ်တန်လေးတစ်ခုကိုယူမှာပေါ့နော်မူရင်းလက်ပတ်တန်လေးတစ်ခုကိုယူမယ်အဲဘလောက်အရှိပဲဖြစ်ဖြစ်ဒီချက်ပြောပြီးသားအရှိကကြတော့အဲခွန်ရှိ930ကိုကြိုက်တလောက်ယူလို့ရတယ်အဲကိုကြိုက်တလောက်ယူပါယူပြီးွားလို့ရှိရင်ချက်တို့လက်ပတ်တန်လေးတစ်ခုကိုဆွဲထားမယ်နော်အဲလက်ပတ်တန်လေးတစ်ခုဆွဲပြီးွားရည်ဆိုလို့ရှိရင်ချက်တို့ဒီမှာလက်ရဲ့အလယ်မြင်းရှိတယ်နော်ဒါကကြတော့ဒီချက်ကလက်ရဲ့အတွန့်လေးပဲယူမှာနော်လက်ဖောင်းလေးမှာအတွန့်မဲယူရဲပက်တန်မျိုးပေါ့နော်ဒီပက်တန်မျိုးအဲ့ပက်တန်ကိုဒီချက်ဆွဲပြတ်မှာဖြစ်တယ်အဲ့တော့အဲကိုလိုချင်သလောက်အရှိကိုဆွဲပါအရှိကြီးတော့မဟုတ်ပါဘူးနော်ဒီချက်ပြောပြီးသားဆက်လမ်းမှာခိတ်ဆုံးမဲထားပြီးတော့ဆွဲမယ်အဲ့ဒါကိုဆွဲမယ်ဒီလက်ပက်တန်လေးပေါ့နော်အဲဒီလက်ပက်တန်လေးဆွဲပြီးွားရင်အလယ်မြင်းကြောင်းလေးတစ်ခုကိုဆွဲမယ်ဆွဲပြီးွားရင်ဆိုတော့မှချက်တို့အဲပက်တန်ဆက်ကူအလွတ်တစ်ခုကိုယူမယ်ဟုတ်ပြီနော်ပက်တန်ဆက်ကူအလွတ်တစ်ခုယူမယ်ယူပြီးွားရည်ဆိုတော့မှကျေတို့ဒီဟာလေးကိုဘာလို့မလဲဆိုလို့ရှိရင်ဒီအပေါ်လေးမှာလက်အတွန့်မဲယူမှာဖြစ်တဲ့အတွက်ကြောင့်မို့ကျေတို့ဒီလက်အတွန့်မဲယူမှာဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုဒါကရိုးရိုးလက်အတွန့်မဲယူတာနော်အဲဆိုလို့ရှိရင်လက်ဖောင်းပက်တန်လေးရိုးရိုးလက်ကိုဆွဲနေကြလက်ဖောင်းပက်တန်လေးတစ်ခုကိုယူမယ်ယူပြီးွားရည်ဆိုတော့မှကျေတို့ဘာလို့မလဲဆိုရင်
အလယ်မင်းနဲ့တက်တက်လေးထားလိုက်နော်အလယ်မင်းနဲ့လည်းတက်တက်လေးထားလိုက်မယ်ထားပြီးသွားလို့ရှိရင်လက်ဖောင်းကိုအဲဘလောက်အတွန့်ယူမှာလဲအတွန့်ပါတဲ့ဆူယုံလေးပဲတွန့်နေဆူယုံလေးပဲလိုချင်တယ်ဆိုရင်တလက်မလောက်ကနေစပြီးတော့ယူလို့ရပါတယ်တွန့်နေဆူယုံလေးပဲဆိုလို့ရှိရင်တလက်မလောက်ကနေစယူလို့ရပါတယ်လက်မောင်းကအတွန့်လေးတွေကိုပို့ယူချင်တယ်ဆိုလို့ရှိရင်တော့နှစ်လက်မှသို့မဟုတ်သုံးလက်မှထိထားလို့ရပါတယ်ဟုတ်ပြီနော်ဒီချိန်ကတော့ပုံမှန်လက်ကလေးအနေနဲ့နှစ်လက်မှထားပြီးတော့ယူမယ်အတွန့်လေးပဲပါရုံပဲဆိုလို့ရှိရင်တလက်မှယူလို့ရတယ်ဒီထက်ပို့ပြီးတော့လက်ဖောင်းပုံစံလေးပဲတိတိကျကျလိုချင်တယ်ဆိုလို့ရှိရင်တော့နှစ်လက်မှလောက်ယူဒီထက်ပို့ပြီးအတွန့်များချင်တယ်ဆိုရင်သုံးလက်မှထိယူလို့ရပါတယ်ဟုတ်ပြီနော်ဒီချက်ဒီမှာဘယ်လောက်ယူပြထားမလဲဆိုရင်နှစ်လက်မှယူပြထားမယ်နော်နှစ်လက်မှယူပြထားမယ်အဲ့နှစ်လက်မှလေးကိုအလယ်မြက်ကနေပဲနှစ်လက်မှလေးကိုဆွဲလိုက်မယ်မှတ်ပြီးသွားပြီဆိုလို့ရှိရင်တော့ချယ်ရိုပေကွေးလေးတစ်ခုကိုယူမယ်ပေကွေးလေးတစ်ခုကိုယူမယ်နော်ပေကွေးလေးယူပြီးသွားရေဆိုတော့မှဒီချက်တော့ဒီမှာဒီနားမှာလက်မောင်းရင်လက်အိုမြင်ရှိတယ်ဒီနားလေးမှာအချိုင်လေးရှိရယ်နော်ဒီနားလေးမှာအချိုင်လေးရှိရယ်ဒီနားမှာအချိုင်လေးရှိရယ်အဲ့အချိုင်လေးနဲ့ဒီချက်တော့ဒီဟာလေးနဲ့ကိုဘာလုပ်မလဲဆိုရင်သွားဆက်မယ်ပေကွေးလေးနဲ့နော်ပေကွေးလေးနဲ့သွားပြီးတော့ဆက်လိုက်မယ်ဒါဆိုလို့ရှိရင်ဒီချက်တော့ရိုးရိုးလက်ဖောင်းလက်ပတ်တန်လေးတစ်ခုရသွားပြီဒါလေးနဲ့သွားဆက်လိုက်မယ်ဒါဆိုလို့ရှိရင်ရိုးလက်ဖောင်းလက်လေးတစ်ခုပတ်တန်ရသွားပြီအဲ့တော့ဒီဟာအတိုင်းပဲချေလို့ညှက်လိုက်မယ်ဆိုလို့ရှိရင်ဒါကရိုးရိုးလက်ပတ်တန်လေးရသွားပြီပေါ့နော်ဒါလေးကိုဒီချက်ပတ်တန်ဖြတ်ပြမယ်နော်ဟဲ့အဲ့တော့ဒါလေးကဒီချက်ပတ်တန်ဖြတ်ပြီးသွားပြီဒါလေးကတော့ပထမဆုံးတစ်ခုလက်ရိုးရိုးလက်ဖောင်းပတ်တန်လေးတစ်ခုဖြစ်တယ်ဒါလေးကကြတော့သမီးတို့ပုံမှန်ဆွဲနေကြလက်ဖောင်းပတ်တန်လေးဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒုတိယတစ်ခုကိုဒီချက်ထပ်ပြီးတော့ပြမယ်ဒုတိယတစ်ခုကိုကြားလို့ရှိရင်လည်းချေသမီးတို့ကိုဆွဲနေကြပတ်တန်လေးတစ်ခုကိုဆွဲလိုက်ပါအရှိကိုဒီချက်ပြောတဲ့အတိုင်းပဲအရှိကိုကြိုက်တဲ့လောက်ယူလိုက်ပါအခု1890ပေါ့နော်ကျဲတလောက်ယူလိုက်ပါယူပြီးသွားလို့ရှိရင်ဒီချက်ဒီဟာလေးကိုကြတော့ကျတို့ဘာလုပ်မလဲဆိုလို့ရှိရင်ဒီအလယ်မြင်းကိုတားလိုက်မယ်ဒီဟာလေးကကြတော့ကျတို့ဒီလက်အိုးပါဒီလက်အိုးလေးပေါ့နော်လက်မောင်းရင်းနေရာလေးဒီလက်မောင်းရင်းလက်အိုးလေးနေရာလေးပါကျတို့ဖောင်းမယ်အတွန့်လေးထည့်ကျင်တယ်ဒီဟာလေးလည်းဖောင်းကျင်တယ်ဆိုလို့ရှိရင်တော့ကျတို့ပက်တန်ဆွဲရဲဆွဲနီးလေးဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ကျတို့ဘာလုပ်မလဲဆိုလို့ရှိရင်အလယ်မြင်းလေးဆွဲလိုက်မယ်လက်မြင်းလေးဆွဲပြီးသွားလို့ရှိရင်ကျတို့ဒီမှာအဲလက်မောင်းရင်းမြင်းလေးတစ်ခုကိုဆွဲလိုက်မယ်လက်မောင်းရင်းမြင်းလေးတစ်ခုကိုဆွဲထားမယ်ရတယ်နော်ဒီထိရတယ်နော်ဒါကလက်မောင်းရင်းမြင်းဒါကကြတော့သမီးတို့အလယ်မြင်းလေးအလယ်မြင်းလေးပြီးသွားရဆိုလို့ရှိရင်နော်ဒီချေတို့ဒီဟာကလက်မောင်းရဲ့အရင်းနေရာလေးပါဒီနားလေးပါဒီလက်ဖောင်းရဲ့နော်ဒီနေရာလေးပါဖောင်းကျင်နေအတွက်ဒီမှာအတွန့်လေးထည့်ကျင်နေဒီဟာလေးလက်ဖောင်းကျင်နေအတွက်ကြောင့်မို့လို့ဒီချေတို့ယူမယ်ပက်တန်လေးဖြစ်တယ်အဲ့အကြလို့ရှိရင်เนาะကျတို့အလဲစင်နာမြင်းတစ်ပြင်းဆွဲမယ်ပြီးသွားလို့ရှိရင်ကျတို့အဲဒီမှာလက်အုံမြင်းလေးတစ်ချောင်းဆွဲမယ်ဆွဲပြီးသွားလို့ရှိရင်ဒီအပေါ်ကနေပြီးတော့ကျတို့ဒါလေးကိုကက်ကြီးလေးနဲ့ညှက်မယ်ပြီးသွားလို့ရှိရင်ကက်ကြီးညှက်ပုံညှက်လေးတွေကဒီအပေါ်ကနေညှက်မယ်ပြီးသွားလို့ရှိရင်ဒီဘက်ကိုညှက်မယ်ပြီးရင်ဒီဘက်ကိုညှက်မယ်ပက်တန်လေးတစ်ချက်ညှက်တာတွေကိုတစ်ချက်လိုက်ကြည့်ပေးမယ်เนาะအဲ့ဆိုလို့ရှိရင်တစ်ချက်ညှက်လိုက်ပြီးဒီအလဲကနေပြီးတော့တက်တဲ့အပေါ်ထိတ်ကနေကျတို့အပေါ်ဖောင်းလေးဖြစ်တဲ့ကြောင့်မို့ဒီကနေဒီလိုလေးတစ်ချက်ညှက်တယ်ညှက်ပြီးသွားရင်ဒီထိတ်လေးရရင်ဒီလိုဂျင်လေးချိုးပြီးတော့ကျဒီဟာလေးကိုမပြတ်အောင်ဒီတက်တဲ့အတိုင်းပဲကျဒီနားလေးကိုညှက်သွားမယ်ဒီထိတ်နားထိနော်ပြီးသွားပြီဆိုလို့ရှိရင်ဒီဘက်ထိတ်ကိုထပ်ပြီးတော့ညှက်မယ်ခုနကဒီချက်ကက်ကြီးရလေးပေးထားတဲ့ပုံစံအတိုင်းပဲညှက်မယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီလားဒီဟာဒီဆင့်ရပြီနော်ဒီဆင့်ရပြီဆိုတော့မှကျတို့ပက်တန်ဆက်ကူအလွတ်တစ်ခုကိုယူမယ်ယူပြီးသွားရဆိုလို့ရှိရင်ဒီဟာလေးကိုကျတို့ခွဲကားကားပြီးတော့အဲပက်တန်ထပ်ပြီးတော့ဖြည့်မယ်အဲ့တော့ပက်တန်ဆက်ကူအစ်တစ်ခုကိုယူမယ်ယူပြီးသွားလို့ရှိရင်အလယ်မြင်းလေးကိုမြင်းချောင်းဆွဲလိုက်မယ်အလယ်မြင်းလေးကိုမြင်းချောင်းဆွဲမယ်ဆွဲပြီးသွားလို့ရှိရင်ခုနကကျတို့ခွဲထားတဲ့ပက်တန်လေးကိုယူမယ်ယူပြီးသွားလို့ရှိရင်အဲဒီပက်တန်လေးကိုဒီအလယ်မြင်းဆွဲထားတဲ့ဟာနဲ့ဒီမြေးကြောင်လေးနဲ့တန်းနေအောင်ကျေလို့ထားမယ်ထားပြီးသွားရဆိုလို့ရှိရင်သူ့ကိုကျေလို့တိတ်ကလေးကတ်လိုက်မယ်ညဲတော့အောင်နော်တိတ်ကလေးအရင်ဆုံးကတ်လိုက်မယ်ဒီနေရာမှာဒီနေရာမှာတိတ်ကလေးအရင်ဆုံးကတ်လိုက်မယ်ကတ်ပြီးသွားဆိုတော့မှကျေလို့ဒီမှာခွဲထားတဲ့ဟာလေးရှိရယ်နော်ဒီခွဲထားတဲ့ဟာလေးဒီခွဲထားတဲ့ဟာလေးကိုကျေလို့ဘလောက်ကားမှာလဲနော်ကားပဲမပေါ်မူတည်ပြီးတော့ဒီနေရာလေးမှာကျေလို့ယူရမယ်ဒီဘက်ကိုအနည်းဆုံးတက်လက်မဒီအတွန့်လေးပဲပါတယ်ဆိုလို့လေးပဲယူခြင်းတယ်ဆိုလို့ရှိရင်ဒီချေတို့တက်လက်မဒီဘက်ကိုဒီဟာရဲ့ဒီဘက်ကိုတက်လက်မယူလို့ရတယ်ပြီးတော့ဒီဘက်အချက်အောက်လည်းအဲ့လိုပဲချေတို့ဒီဟာလေးကို
ထပ်ပြီးတော့ဒီဘက်ကိုအတွန့်နည်းနည်းလေးပဲလိုချင်နေဆိုရင်တလက်မယူလို့ရတယ်ပုံမှန်ဆိုလို့ရှိရင်တော့ဒီလိုနှစ်လက်မလောက်ယူမှလှတဲ့အတွက်ကြောင့်မို့ဒီရနေပြီးတော့ဒီမြင်းရနေပြီးတော့တက်တယ်ဘလောက်ယူမလဲဆိုရင်နှစ်လက်မလောက်ယူလိုက်မယ်နော်ဒါဆိုလို့ရှိရင်ဒီကနေပြီးတော့အမှတ်လိုက်ပြီးတော့နှစ်လက်မလောက်ယူလိုက်မယ်ပြီးသွားလို့ရှိရင်ကျေတို့တိတ်ကလေးကတ်လိုက်မှာပေါ့တကယ်လို့ဒီအထိတ်ကလေးတွေကကွဲနေရဆိုလို့ရှိရင်ကျေတို့ဒီနားလေးထိဖြတ်လိုက်လို့ရတယ်နော်ပြီးသွားပြီဆိုတော့မှကျေဘလောက်ယူမလဲဆိုလို့ရှိရင်နှစ်လက်မလောက်ယူရမယ်တစ်လက်မလည်းယူလို့ရတယ်နော်အတွတ်နည်းနည်းပဲလိုချင်နေဆိုရင်တစ်လက်မလောက်ပဲယူပြီးတော့အတွတ်နည်းနည်းများများလေးလိုချင်နေဆိုလို့ရှိရင်တော့ကျေတို့နှစ်လက်မယူလိုက်မယ်ကဲဒါဆိုလို့ရှိရင်ဒီဘက်အချမ်းပြီးသွားပြီဒီဘက်အချမ်းကိုလည်းဘလောက်ယူမလဲဆိုလို့ရှိရင်ကျေတို့နှစ်လက်မဟိုဘက်ကိုနှစ်လက်မယူရင်ဒီဘက်ကိုလည်းနှစ်လက်မယူမယ်ကလေးမယ်နော်အဲ့တော့ဒီဘက်ကိုနှစ်လက်မယူရင်ဒီဘက်ကိုနှစ်လက်မယူမယ်ဒီဘက်ကိုတစ်လက်မယူရင်ဒီဘက်ကိုတစ်လက်မယူဒီဘက်ကိုတစ်ခွဲယူရင်အတွတ်များများလိုချင်များများယူလို့ရတယ်နည်းနည်းလိုချင်တစ်လက်မလောက်ကနေစပြီးရယူလို့ရတယ်ယူပြီးသွားရင်ဆိုလို့ရှိရင်မှကျတို့ဒါလေးကိုဒီလိုလေးဆက်လိုက်မယ်ဆက်လိုက်မယ်ဆိုလို့ရှိရင် तू ကဒီမှာအတွတ်လေးတွေဖြစ်ပြီးတော့ဒီအောက်မှာဒီလက်အိုးလက်မောင်းရဲ့နားမှာပွာသွားမယ်နော်ဒါဆိုလို့ရှိရင်ဒီပတယ်လေးကိုဒီချက်ဖက်ဖြတ်လို့ရပြီပေါ့နော်အဲ့တော့ဒါပတယ်လေးကိုဖြတ်လိုက်လို့ရှိရင်ဒီပုံစံလေးရသွားပြီအဲ့ဒါလို့ရှိရင်ဒါကနံပါတ်2ပေါ့နော် 1 ကဒီပုံစံမျိုးဖြစ်ပြီးတော့ဒါပုံမှန်လက်ကလေးပဲဒါကလက်မောင်းရင်းလက်မောင်းရင်းနေရာလေးပါပွားချင်တယ်ဆိုရင်ဒီလိုပတ်တန်ချိုးရမယ်နော်ဒါဆိုလို့ရှိရင်နှစ်ခုပြီးသွားပြီနောက်တစ်ခုတစ်ချက်ဆက်ပြမယ်နော်အဲ့နောက်တစ်ခုကိုကြတော့ကျွန်တော်ပုံမှန်ပဲအဲဒီလက်ပတ်တန်လေးတစ်ခုဆွဲထားမယ်ပုံမှန်လက်ပတ်တန်လေးတစ်ခုဆွဲထားမယ်ဆွဲပြီးသွားပြီဆိုတော့မှကျွန်တော်နောက်တစ်ခုကကြတော့ဒီချက်ဘာယူမှာလဲဆိုလို့ရှိရင်ဒီအပေါ်ကြီးတစ်ခုလုံးဖောင်းပြီးတော့အတွန့်နဲ့ပါမယ်ဖောင်းပြီးတော့ဒီအောက်လေးပဲရှူးတဲ့ပုံစံလေးပေါ့နော်အဲ့ဟာလေးကိုပတ်တန်လေးယူပြမယ်နော်အဲ့ဆိုလို့ရှိရင်ဇေရိုဒီရဲ့လက်ရဲ့အလဲစင်နာမြင်းလေးကိုဇေရိုဘာလို့မလဲဆိုရင်အလဲစင်နာမြင်းလေးတစ်ခုဆွဲထားလိုက်မယ်နော်ဆွဲပြီးသွားပြီဆိုတော့မှဇေရိုဒီလက်မောင်းရင်းမြင်းလေးကိုလည်းဇေရိုဆွဲထားမယ်လက်မောင်းရင်းမြင်းကိုလည်းဆွဲထားမယ်နော်ဆွဲထားပြီးသွားပြီဆိုတော့မှဇေရိုဒီအလဲဒီလက်မောင်းရင်းရဲ့မြင်းလေးကိုတဝက်ဝက်လိုက်မယ်နော်တဝက်ဝက်လိုက်မယ်လက်မောင်းရဲ့မြင်းလေးကိုတဝက်ဝက်လိုက်မယ်ဒီဘက်ရဲ့လက်မောင်းကြီးလေးကိုလည်းတိုင်းလိုက်မယ်ပြီးသွားလို့ရှိရင်သူ့ကိုလည်းတဝက်လောက်ဝက်လိုက်မယ်နော်တဝက်ဝက်လိုက်မယ်ဝက်ပြီးသွားပြီဆိုလို့ရှိရင်မှသူကနေပြီးတော့ကျတို့ဒီကနေပြီးတော့ဒီကိုမလုပ်မလဲဆိုလို့ရှိရင်အချွန်လေးအဒီမှာမြင်းချောင်းလေးဆက်လိုက်မယ်အောက်ခြေနဲ့နော်ပြီးရင်ဒီဟာနဲ့ဒါလေးနဲ့ကိုအောက်ခြေနဲ့ကိုမြင်းချောင်းလေးဒီလိုမျိုးလေးဆက်လိုက်မယ်ဆက်ပြီးသွားပြီဆိုလို့ရှိရင်မှကျတို့ဒါမလုပ်မလဲဆိုရင်ခွဲကားကားတော့မယ်နော်ဒီအပေါ်ကနေပြီးတော့ခွဲကားမယ်ဒီကနေပြီးတော့ကျလို့ခွဲကားမယ်ဒီနေရာကနေပြီးတော့ခွဲကားမယ်ရမယ်နော်ဒီလိုမျိုးအဲ့ဒါဆိုလို့ရှိရင်တစ်ချက်ခွဲပြရမယ်နော်သူမပြတ်အောင်ခွဲမယ်နော်ဒါကြတော့အပေါ်လေးကိုပဲကျလို့ဘာလို့မလဲဖောင်းကားနေပြီးတော့အောက်ပိုင်းလေးကိုကြက်ကြက်ကလေးလိုချင်ရှူးရှူးလေးလိုချင်တဲ့အတွက်ကြောင့်မလို့ဒီလိုကားမှာနော်မပြတ်အောင်ကားမယ်နော်ဒါလေးပြီးသွားပြီဆိုလို့ရှိရင်ဒီကျေတို့ပတ်တန်ဆက်ကိုအလွတ်တစ်ခုယူမယ်။ယူပြီးသွားပြီဆိုလို့ရှိရင်သူ့ကိုပဲကျေတို့အစားထိုးမယ်။နော်ခုနလိုမျိုးလေးပဲအစားထိုးရမယ်။ခုနလိုပဲအစားထိုးမယ်။အစားထိုးမယ်ဆိုရင်ကျေတို့အလဲမြင်းများလေးတစ်ချောင်းတားလိုက်မယ်။နော်အလဲမြင်းများတစ်ချောင်းတားလိုက်မယ်။တားပြီးသွားလို့ရှိရင်ခုနဟာလေးအတိုင်းပဲ။ကျတို့ဒီအလဲမြင်းလေးနဲ့ဒီအမြင်းလေးနဲ့ကိုတဲ့နေအောင်ထားလိုက်နော်တဲ့နေအောင်ထားလိုက်ထားပြီးသွားလို့ရှိရင်ဒီချက်ဒီနားမှာညင်တော့အောင်လို့တိတ်လေးတစ်ခုခဏကတ်ထားလိုက်မယ်ကတ်ပြီးသွားလို့ရှိရင်ဘလောက်ကားမှာလဲကိုကကားလေးလိုချင်တယ်ဆိုလို့ရှိရင်နှစ်လက်မလောက်ဒီကားလို့ရတယ်နော်ဒီအလဲမြင်းရနေပြီးတော့ကျတို့နှစ်လက်မလောက်ကားလိုက်မယ်နှစ်လက်မလောက်ကားလိုက်တဲ့နေရာကိုတိတ်လေးကတ်လိုက်မယ်နှစ်လက်မလောက်ကားလို့ရတယ်နော်တစ်ခွဲနှစ်ကိုဘလောက်ကားချင်လဲကားချင်တဲ့ပုံပေါ်မှုတည်ပြီးတော့ကားလို့ရတယ်နော်အဲ့တော့ဒါလေးပြီးသွားပြီဒါဆိုလို့ရှိရင်ဒီဘက်ကိုလည်းတစ်ချက်ဆက်ကားမယ်ဒီဘက်ကိုလည်းကားမယ်ဒီဘက်နှစ်လက်မဆိုတော့ဒီဘက်ကိုလည်းအချက်နှစ်လက်မလောက်ကားလိုက်မယ်နော်ဒီဘက်ကိုလည်းအဲ့လိုပဲကားလိုက်မယ်ဒီဘက်ကိုလည်းကားလိုက်မယ်နော်အဲ့တော့ဒါလေးပြီးသွားပြီဆိုလို့ရှိရင်ကျေတို့ဒါလေးတွေကိုပြန်ဆက်မယ်ထိတ်ကလေးတွေကိုနော်ထိတ်လေးတွေကိုပြန်ဆက်မယ်ဒါလေးနဲ့ဒါလေးနဲ့ကိုဆက်မယ်ပြီးသွားရင်ဒီညာကြီးကခြုံနေရဆိုလို့ရှိရင်ခြေလို့ပြပြလေးပြန်ပြီးတော့ဝိုင်းလိုက်မယ်เนาะက
ဒါလေးကတွန်းလိုက်မှာပေါ့နော်တွန်းလိုက်တဲ့ခါကျတော့ကျေတို့ဒါရိုးရိုးလဲဒါကတော့လက်အိုးပါကျေတယ်လဲဒီဟာကတော့အပေါ်ကြီးကိုဖောင်းပြီးတော့ဒါလေးကတွန်းလိုက်မှာပေါ့နော်တွန်းလိုက်တဲ့ခါကျတော့တစ်ဖြောင်းနဲ့ပြန်ဖြစ်သွားလိမ့်မယ်နော်တစ်ဖြောင်းနဲ့ပြန်ဖြစ်သွားလိမ့်မယ်အဲ့ကြရင်ဒီအပေါ်ကြီးကအပေါ်လေးကကားပြီးတော့ဒီအောက်ပိုင်းရှူးနေရပေါ့နော်ဒါဆိုလို့ရှိရင်တစ်ခုနှ
8လက်မှယူထားတယ်ဟုတ်ပြီနော်8လက်မှယူထားတယ်8လက်မှယူထားပြီးတော့ဒီချက်ဒီမှာဆွဲပြရမယ်နော်ဆွဲတဲ့အခါကျလို့ရှိရင်ဒီချက်ဒီဘက်ကနေဆွဲပြလိုက်မယ်နော်ခုန8လက်မှရေးလိုက်မျိုးအလယ်မြင်းကိုထုံးစံအတိုင်းပဲဇေရိုးပါလဲအလယ်စင်နာမြင်းလေးတစ်ခုကိုဆွဲမယ်ဆွဲပြီးွားလို့ရှိရင်လက်အိုးမြင်းကိုဇေရိုးဆွဲမယ်ရပြီနော်လက်အိုးမြင်းအာလက်မောင်းကြီးမြင်းလေးပေါ့နော်လက်မောင်းကြီးမြင်းလေးကိုဆွဲမယ်ဆွဲပြီးွားလို့ရှိရင်မာချက်ဒီဘက်ထိတ်ကနေပြီးတော့ဒီဘက်ကိုဒီချက်ဘလောက်ဝင်မလဲဆိုရင်3လက်မှဝင်လိုက်မယ်ဘလောက်ဝင်မလဲဆိုရင်3လမ်းမှတစ်ချက်ဝင်လိုက်ရနော်ဒီဘက်ထိတ်ကနေပြီးတော့ဒီဘက်ကိုချက်ဘလောက်ဝင်လဲဆိုလို့ရှိရင်3လမ်းမှဝင်လိုက်တယ်3လမ်းမှဝင်လိုက်တယ်အဲ့ဒီ3လမ်းမှဝင်ထားတဲ့မြင်းလေးကိုမှဒီချက်တက်တက်ဆွဲလိုက်မယ်ဒီဘက်ကိုလည်းဒီချက်တက်တက်ဆွဲလိုက်မယ်ညာနော်ဒီလိုဆွဲလိုက်မယ်ဆွဲပြီးွားလို့ရှိရင်ဒါဒီမှာတစ်ချက်တော့အလယ်စင်နာမြင်းဒီဘက်ပါအကွက်ဒီအကွက်ကိုဒီချက်အမြင်လေးနဲ့ပဲ3ပုံပုံလိုက်မယ်ညာမယ်နော်အမြင်လေးနဲ့ဒီချက်တစ်ပုံ2ပုံ3ပုံသုံးပုံနော်ဒီဘက်အချမ်းမှာကြံတဲ့ဟာကိုလေဒီချက်အမြင်လေးနဲ့သုံးပုံခွဲလိုက်မယ်သုံးပုံကြည့်ဒါဆိုလို့ရှိရင်ချေလိုပတန်လေးရပါပြီရပါပြီဆိုတော့ဒီချက်ကအပေါ်ကိုလက်ဖောင်းမှာဖြစ်တဲ့ကြောင့်မို့အပေါ်ကနေပြီးတော့ဒီချက်ကကြီးနဲ့ခွဲချရမယ်နော်မပြတ်အောင်ခွဲမယ်နော်မပြတ်အောင်ခွဲမယ်နော်ဒါလေးအကုန်လုံးကိုဒီကနေပြီးတော့ခွဲချလိုက်မယ်မြင်းချောင်းလေးတွေအတိုင်းပဲနော်တောက်လျှောက်ခွဲမယ်နော်ဒီအပေါ်ကနေပြီးတော့ပဲဒီချက်ခွဲသွားမှာနော်အဲ့တော့ဒီပေါ်ကနေပြီးတော့ဒီချဲဓာလေးတွေကိုခွဲပြီးွားပြီเนาะခွဲပြီးွားပြီဆိုတော့မှဒီချဲပက်တက်ဆက်ကိုအလုပ်တစ်ခုယူရမယ်ယူပြီးွားလို့ရှိရင်ထုံးစံတိုင်းပဲဒီချဲဘာလို့မလဲအစားထိုးရမယ်ဆိုလို့ရှိရင်အလယ်မြင်းတစ်ချောင်းကိုဒီချဲဆွဲလိုက်မယ်ရမယ်เนาะအလယ်မြင်းတစ်ချောင်းကိုဆွဲလိုက်မယ်ဆွဲပြီးွားလို့ရှိရင်ခုနကဒီချဲခွဲထားတဲ့ဟာလေးကိုဒီပေါ်ကိုလာတင်လိုက်တော့မယ်ဆွဲထားတဲ့ခုနကခွဲထားတဲ့ဟာလေးเนาะအလယ်မြင်းချောင်းကိုဆွဲလိုက်မယ်ပြီးွားလို့ရှိရင်ဒီချဲအလယ်ကဒီဟာလေးနော်ဒီအလေကနေပြီးတော့ဒီချက်ဒီအောက်ကလေးထိတ်ကလေးကိုဒီချက်ဘလောက်ယူမလဲအာဒီတိတ်ကလေးနဲ့ကတ်လိုက်မယ်ဒီနားမှာဒီချက်ဘလောက်ကားမလဲဆိုရင်တလက်မလောက်ပဲဒီချက်ကားမယ်နော်ဒီအပေါ်ထိတ်ကလေးကိုဒီချက်ဘလောက်ကားမလဲဆိုလို့ရှိရင်အစားထိုးမလဲဆိုရင်တလက်မလောက်ပဲထိုးမှာဖြစ်တယ်နော်ဒီအလေမြင်းနဲ့ဒီခွဲချောင်းနဲ့ကိုတက်တယ်ထားမယ်ပြီးွားရင်ဒီချက်ဒီမှာဘလောက်ထိုးမလဲဆိုရင်အစားထိုးမယ်တလက်မထိုးရမယ်နော်ဒီမှာဘလောက်ထိုးမလဲဒီအလေမြန်းနေဒီဘက်ကိုဒီချက်တလက်မထိုးမယ်နော်ပြောလို့ရှိရင်ဒီဘက်ကိုလည်းဒီချက်ဘလောက်ထိုးမလဲဆိုလို့ရှိရင်တက်လက်မှာပဲเนาะတက်လက်မှာပဲပြီးရင်ဒါလေးတွေကိုလည်းဒီချက်အညီတူညီများအကုန်လုံးတက်လက်မှာအစားထိုးရမယ်เนาะအဲ့တော့ဒါလေးတွေကိုပတ်လဲဒီချက်ခွဲပြီးတော့ဘလောက်ထိုးလဲဆိုရင်တက်လက်မှာဒီဘက်ကိုလည်းတက်လက်မှာဒီချက်အစားထိုးပြီးွားပြီနော်အစားထိုးပြီးွားရည်ဆိုတော့မှကျတို့ဒီအပေါ်ထိတ်ဆုံးလေးမှာကြတော့ဒါလေးကိုအဲဒီလိုမျိုးလေးဖြစ်နေရယ်နော်ဒီလိုမျိုးဖြစ်သွားပြီအဲ့တော့မှဒီချဲကဒီဟာကကြတော့ဒီဖောင်းမှုအတွက်ကိုလုံထားပြီးွားရည်ဆိုတော့ဒီအပေါ်ကိုဒီချဲဘလောက်တက်ပြီးတော့ဆွဲမလဲဆိုလို့ရှိရင်ဒီထိတ်ကို2လမ်းမှတက်မယ်ဘလောက်တက်မလဲဆိုရင်ဒီထိတ်ကဒီနေရာနေပြီးတော့နော်ဒီနေရာနေပြီးတော့2လမ်းမှတက်မယ်ပြီးွားလို့ရှိရင်ဒီတချဲခွဲထားတဲ့နေရာလေးနော်ဒီအလယ်မြင်းလေးကိုဒီအလယ်မြင်းနဲ့ဒီမှာတစ်ခုပြီးတော့ဒီနားလေးကိုလည်းဒီချက်ဘယ်လောက်မှတ်လိုက်မလဲဆိုရင်2လက်မှတ်လောက်မှတ်လိုက်မယ်နော်ဒီဘက်လေးဒီဘက်ထိတ်ကလေးဒီထိတ်ကလေးနော်ဒီထိတ်ကလေးကိုလည်းဒီချက်အပေါ်ဘယ်လောက်မှတ်လိုက်မလဲဆိုရင်2လက်မှတ်လောက်မှတ်လိုက်မယ်သူ့လည်း2လက်မှတ်လောက်မှတ်လိုက်မယ်သူ့လည်း2လက်မှတ်လောက်မှတ်မယ်မှတ်ပြီးွားရည်ဆိုတော့မှကျွန်တော်ပေကွေးလေးနဲ့တွားပြီးတော့ဆက်တော့မယ်နော်ပေကွေးလေးနဲ့အဲ့တော့ဒီ2လက်မှတ်နဲ့ဒီ2လက်မှတ်နဲ့ဟာလေးကိုချက်ဒီမှာနဲ့ဒီပြည့်လေးချေဆက်လိုက်မယ်။ရနော်။ပြီးွားရင်ပေတောင်ဒီဘက်ပြန်လှည့်မယ်။ပြီးရင်ဒီနှစ်လက်မနဲ့ဒါလေးနဲ့ကိုပြည့်ပြည့်လေးဆက်လိုက်မယ်။နော်ပြည့်ပြည့်လေးဆက်လိုက်မယ်။ဆက်ပြီးွားရင်ဆိုတော့မှကျတို့ဒီထိတ်နဲ့လာထိမယ်။ဒီထိတ်ကလေးနဲ့နော်။ဒီဘက်ထိတ်ကလေးနဲ့ချေလာထိမှာဖြစ်တယ်နော်။ဒီဘက်ထိတ်ကလေးနဲ့ဒီဘက်ထိတ်ကလေးနဲ့လာထိမယ်။ဒါလေးနဲ့ဒါလေးနဲ့ကို
အဲ့လိုပဲဒီဘက်ထိတ်ကလေးနဲ့ကိုဒီဘက်ထိတ်ကလေးနဲ့ကိုဓာတ်နဲ့ဦးလာထိမယ်နော်ကဲဒါဆိုလို့ရှိရင်ဒီချက်ရဲ့လက်ပတ်တန်လေးကပြီးသွားပြီเนาะသူကဒီလိုမျိုးလေးအဝိုက်ကလေးနဲ့ဒါမျိုးလေးသွားမယ်ဒါဒီချက်လက်ပတ်တန်ဖျက်ပြမယ်เนาะအဲ့တော့ပတ်တန်လေးကိုဖျက်လိုက်ရင်ဒါမျိုးလေးရသွားပြီเนาะဒါမျိုးလေးရသွားပြီပတ်တန်လေးကအဲ့တော့ဒါလေးကိုချက်ပိတ်စာလေးညှက်လိုက်မယ်ဒီမှာတစ်ချက်ညှက်ထားပြီးသားရှိတယ်ဒီပိတ်စာလေးတိုင်မယ်ဒီလိုမျိုးလေးညှက်လိုက်မယ်ညှက်ပြီးသွားလို့ရှိရင်အဲဒီမှာဗားမှတ်ခဲ့ရမယ်ဆိုလို့ရှိရင်သမီးတို့ကအဲခဲတယ်လေးနဲ့ပေါ့เนาะပဲဆိုလို့ရှိရင်ကျေတို့ဒီနေရာမှာပိတ်စာညှက်ပြီးွားပြီเนาะပိတ်စာညှက်ဒါလေးကိုဒီချက်ချုပ်ပြအောင်မလို့เนาะပိတ်စာညှက်ပြီးွားရဆိုရင်ဒီထည့်ရဲ့ဒီနေရာလေးကိုကျေမှတ်ခဲ့မယ်ပြီးတော့ဒီထည့်ရဲ့ဒီနေရာလေးကိုကျေမှတ်ခဲ့မယ်เนาะမှတ်ခဲ့ပြီးွားလို့ရှိရင်ကျေဒါလေးကိုပိတ်စာလေးကိုချုပ်ပြမယ်เนาะချုပ်ပြတဲ့အခါမှာဒီချက်ဘယ်ကနေပြီးတော့ဒီကနေပြီးတော့ဒီနေရာကနေပြီးတော့ဒီချက်ခြေကျဲလေးကိုဒီထိနင်းလိုက်မယ်เนาะဒီကနေပြီးတော့ဒီထိကိုခြေကျဲနင်းလိုက်မယ်တကယ်လို့ခြေကျဲမနင်းတတ်တဲ့တိချက်တင်တာမဟုတ်ပါတော့တခြားတည်းတခြားတက်ထားတဲ့သူတွေပေါ့เนาะအပြင်ကသူတွေကလည်းတကယ်လို့ခြေကျဲမနင်းလိုက်ဆိုလက်ချုပ်ခြေကျဲလေးနဲ့ချုပ်ပြီးတော့တွန့်လို့ရတယ်เนาะကိုကြိုက်တဲ့နည်းနဲ့တွန့်ပါเนาะခြေကျဲနင်းပြီးွားပြီဆိုတော့ဒီလိုဓာလေးတွေကိုဆွဲပြီးတော့တွန့်နိုင်မယ်เนาะဆွဲပြီးတော့တွန့်မယ်ဓာရီကတော့အာခြေကျဲတက်ထားတဲ့သူတွေအကုန်လုံးကတော့ဒီလက်ဖောက်လောက်ဓာလေးတွေကိုတက်မယ်ထင်တယ်เนาะတိချက်တင်တဲ့သူတွေကတော့အဲဒီချက်ဟိုတင်နေကြဖြစ်ရတဲ့ကြောင့်မို့ဒီခြေကျဲလောက်တာတော့တက်မယ်ထင်တယ်เนาะအဲ့တော့ခြေကျဲလေးနဲ့အကုန်လုံးလိုက်ဆွဲပြီးတော့တော်မယ်နော်တကယ်လို့ခြေကျဲတွေကိုမလုတ်တက်ဘူးပေါ့နော်အာအပြင်တင်နေတဲ့သူတွေဆိုလို့ရှိရင်လည်းအပြင်ကနေပဲလေးလာနေတဲ့သူတွေဆိုလို့ရှိရင်လည်းတပြီးလို့လက်ချုပ်လေးနဲ့ကျဲလို့ရပါတယ်နော်လက်ချုပ်လေးနဲ့ကျဲလို့ရတယ်နော်အဲ့တော့ခြေကျဲလေးတွေတွတ်မိသွားပြီပေါ့နော်ဒီမှာဒီချက်ဆွဲပြီးတော့တွန့်လိုက်တယ်နော်တော်မိွားရည်ဆိုလို့ရှိရင်မှာတမီးတို့ဘာလို့ရမလဲဆိုလို့ရှိရင်ခြေကျဲကတမီးတို့အင်ဂျီရဲ့ဂျိုင်းမှာသွားတွဲမှာပေါ့နော်ဒီချက်ကတော့အင်ဂျီဂျိုင်းမရှိတဲ့အတွက်ကြောင့်လို့ဒီလက်ရဲ့မုံရင်ပတ်တန်လေးနဲ့ပဲတစ်ချက်တွဲလိုက်မယ်ဒီကနေပြီးတော့ချိန်လိုက်မယ်ကိုတွန့်ထားတယ်အဲနေရာရောက်ပြီလားဒါဆိုလို့ရှိရင်ဒါတစ်ချက်လို့ရသွားပြီအတွန့်ရသွားပြီနော်ရသွားပြီဆိုတော့မှာကျွန်တော်ဒီအောက်ပိုင်းလေးကိုကြတော့အဲဘာလို့မလဲဆိုလို့ရှိရင်တမီးတို့အဲဓားဆက်စားပြီးတော့ခောက်လဲရတယ်ဒါမှမဟုတ်လို့ရှိရင်ဒီချက်ကတော့ဒီအပြားလေးနဲ့ပေါ့နော်ဒီအပြားလေးနဲ့အောက်ကနေပြီးတော့အပြားလေးချုပ်ပြီးတော့အာဒီနင်းချလိုက်လဲရတယ်เนาะဒါလောက်ကတော့အကုန်လုံးသိမယ်ထင်ပါတယ်ဒီချက်ချုပ်ပြဆိုလဲချုပ်ပြလိုက်မယ်เนาะပြီးတဲ့အထိအဲ့တော့ဒီအောက်နားလေးကိုအပေါ်လက်ဖောင်းဖြစ်တဲ့အတွက်ကြောင့်မလို့အောက်နားလေးကိုသမီးတို့ဓားဆက်စားပြီးတော့ခောက်ချုပ်လိုက်လဲရတယ်အဲဒါမှမဟုတ်လို့ရှိရင်လဲဒီလိုအောက်ကအပြားလေးတက်လဲရတယ်เนาะတချို့ကကြတော့လေအပေါ်ဖောင်းဆိုလို့ရှိရင်တော့အောက်အပြားသိပ်တက်လေတော့မရှိပါဘူးเนาะအဲတက်ချင်တယ်ဆိုလဲတက်လို့ရတယ်เนาะအလေးကကြတော့ဒီချက်ကအောက်ကိုလက်အပြားလေးတက်ပြီးမှာပေါ့เนาะအတက်ချင်လဲရတယ်မတက်ချင်လဲရတယ်เนาะမတက်ဘဲနဲ့ချုပ်လဲရတယ်ဓာတ်သက်စားပြီးတော့ဓာတ်သက်စားပြီးတော့ချုပ်လိုက်လဲရတယ်เนาะကိုယ့်ရဲ့လောဝအတိုင်းပဲအကြောင်းလေးယူပြီးတော့ပေါ့เนาะတချို့ကကြတော့ဟိုဟာလေးဟိုဓာတ်သက်စားပြီးတော့ဓာတ်သက်စားပြီးတော့ခောက်လိုက်တယ်ပေါ့เนาะတချို့ကကြတော့ဓာတ်သက်မစားဘူးဒီလိုမျိုးအဖက်ပြားနဲ့သွားတာပေါ့เนาะကိုကြိုက်တယ်လို့လွတ်လွတ်ရပါတယ်เนาะဒီချက်ကတော့ဒီမှာဓာတ်ဆက်မစားပဲနဲ့ဓာလေးကိုအဖက်ပြားလေးနဲ့ထည့်သွားမှာမို့လို့နော်ဒီအဖက်ပြားလေးကဒီချက်ဘယ်လောက်ယူထားလဲဆိုရင်တလက်မခွေယူထားတယ်နော်တလက်မခွေယူထားတယ်ပြီးွားပြီဆိုတော့မှဒီချက်အတွေးနဲ့ကိုဓာတ်ဆက်မစားခြင်းလို့နော်ဒီအတွေးနဲ့ကိုပြန်ခောက်ပြီးတော့ချုပ်လိုက်တာဓာတ်ဆက်မစားပဲနဲ့ချုပ်လိုက်တာပေါ့နော်လေးစိတ်ခောက်တယ်တစ်ခွေပြားကိုမှလက်ဝအတိုင်းပဲယူတယ်လေးစိတ်ခောက်တယ်ပြီးွားရင်မလှဘက်ကနေချုပ်ပြီးတော့အလှဘက်ကိုအဲသူ့ကိုကြတော့ချက်လို့ဓာတ်ဆက်မစားခြင်းတဲ့ကြောင့်မို့ဒီချက်အပြားအတိုင်းပဲချုပ်တယ်ဟိုဟာလေဟိုပြားကုတ်ကုတ်တယ်လို့ကုတ်တာမဟုတ်ဘူးเนาะပြန်ငုံပြီးတော့ချွတ်တာမဟုတ်ဘူးဒီအပြားလေးအတိုင်းပဲဒဲ့သားကိုယူထားပါတယ်เนาะဒဲ့သားကိုယူထားတယ်ဒီချက်ဒီမှာဘယ်လိုချုပ်တာလဲဆိုရင်ဒီအတွင်းထဲကိုဆွဲမြောက်ဒီအတွင်းထဲကိုဟိုဒီအပြားအတိုင်းပဲယူပြီးတော့ချုပ်တာเนาะအပြားအတိုင်းပဲယူပြီးတော့ချုပ်ထားတာပြန်ခောက်ပြီးတော့ဟိုလိုမျိုးဗာလဲပြာကုတ်ကုတ်တယ်လို့ကုတ်တာမဟုတ်ပါဘူးเนาะဓာတ်ဆက်မစားခြင်းလို့ဒါမျိုးလေးဓာတ်ဆက်မစားခြင်းလို့ဒီချက်ကလွတ်လိုက်တာเนาะဓာတ်ဆက်စားမယ်ဆိုလို့ဓာတ်ဆက်စားပြီးခောက်ချုပ်လဲရတယ်ဒီချက်ကဓာတ်ဆက်မစားခြင်းလို့ဒါမျိုးလေးလွတ်လိုက်တာပြီးွားလို့ရှိရင်ဘေးတွက်လိုက်မယ်ဘေးတွက်ပြီးရင်ပြီးွားပြီပေါ့เนาะ
တက်ပြီးွားရရှိလို့ရှိရင်เนาะဒီလက်ဖောင်းလေးရပေးသွားပြီပေါ့အဲ့တော့ဓာတ်ဆက်စားပြီးတော့ခောက်ချုပ်လဲရတယ်ဓာတ်ဆက်မစားဘဲနဲ့ဒီချေချုပ်တယ်လို့မျိုးပဲချုပ်လဲရပါတယ်ကိုယ်အစီအမည်တယ်လို့ချုပ်ပါเนาะအဲ့တော့ဒါလေးကိုချေပြမယ်เนาะအဲ့တော့လက်ဖောင်းလေးကဒါမျိုးလေးဖြစ်သွားပြီပေါ့เนาะဒါလေးကိုချုပ်ကြည့်ကြပါเนาะဒါကကြတော့ကိုယ်စားဒီချေလိုမျိုးဒီချေကကြတော့ဓာတ်ဆက်မလိုက်ချင်လို့ဒီတိုင်းချုပ်လိုက်တာဓာတ်ဆက်လိုက်ချင်တယ်ဆိုလို့ရှိရင်လည်းဓာတ်ဆက်လိုက်ပြီးတော့ချုပ်လိုက်ပါဒါဆိုလို့ရှိရင်လက်ဖောင်းလေးကတကယ်ကိုလှပါတယ်အပြင်မှာเนาะအပြင်မှာတကယ်ကိုလှလက်ဖောင်းလေးတစ်ခုဖြစ်သွားပြီပေါ့เนาะဒါကကြတော့ကျတို့ဒီလက်အိုးလေးကလည်းဖောင်းတယ်ဒီအပေါ်လေးကလည်းဖောင်းပြီးတော့အဲကျသွားတဲ့ပုံစံမျိုးလေးပေါ့เนาะအားလုံးပဲအဆင်ပြေပါစေမနေ့ပြန်ကြလို့ရှိရင်ဒေးတူးမှာတော့ဒီချေကအောက်ဖောင်းလေးကိုသင်မှာဖြစ်ပါတယ်เนาะဒီချက်တင်တဲ့သူတွေအနေနဲ့ကတော့အဲဒီချက်ဒီဗီဒီယိုလေးကိုကြည့်နေနဲ့စာရွက်လေးတွေအဲပက်တန်စက်ကူလေးတွေနဲ့ယူပြီးတော့တခါရဲလေးကြည့်မိနေပုံလေးတွေဆွဲပြီးတော့လေးကြည့်လိုက်မယ်ဆိုလို့ရှိရင်เนาะအဲနောက်ပိုင်းခဏခဏပြင်ကြည့်စီရမလို့တော့ဘူးပေါ့နော်